ားလုံးမင်္ဂလာပါ APT 95 Gaming ကနေကြိုဆိုလိုက်ပါတယ်ကဲဒီနေ့မှာတော့အစင်းလေးရေသခင်ရဲ့ skin အလှလေးတွေကြောင့်ပြောပြပေးမှာဖြစ်ပါတယ်သခင်လေးနှစ်ပံမှာ skin လေးခုတောင်ထွက်ထားတယ်သူတို့တွေက normal elite starlight skin နဲ့ collector skin ဆိုပြီးဖြစ်ပါတယ်ခုမြင်တွေ့ရတဲ့ skin ကတော့ normal skin ဖြစ်ပါတယ်skin ကတော့ skin အလန်းလေးပါခုထပ်မြင်တွေ့ရတဲ့ skin ကတော့ elite skin ဖြစ်ပါတယ်ခုထပ်မြင်တွေ့ရတဲ့ skin ကတော့ starlight skin အောင်အနီအောင်လေးနဲ့ဖြစ်ပါတယ်ခုနောက်ဆုံးထွက်ထားတဲ့ skin လေးကိုပြောပြပါမယ်သူကတော့ရေသခင်လေးပေါ့နော်ရေသခင်လေး collector ပေါ့နောက်ဆုံးထွက်ထားတဲ့ကျွန်တော်တို့ skin လေးဖြစ်ပါတယ် collector ဆိုတဲ့အတိုင်းပဲကြီးလိုက်တာနဲ့သူ့ရဲ့ skin effect တွေအစအရင်မိုက်တယ်နော်ခုကျွန်တော်တို့သူရဲ့ scale effect တွေကိုကြည့်လိုက်ကြရအောင်။ကဲ၊ခုကတော့ passive ကိုကျွန်တော်ပထမဆုံးကြည့်မယ်။သူရဲ့ passive ကိုကြည့်ရဲ။သူရဲ့ passive ကတော့ collector ဆိုတဲ့အတိုင်းပဲ collector နဲ့တူအောင်ကျွန်တော်တို့တော်တော်မှကိုလုတ်ပြထားတာနော်။သူရဲ့ passive ကတော့တော်တော်မှကိုလန်းတယ်။ကဲနောက်တစ်ခုကြည့်လိုက်ရအောင်။ဒါကတော့ scale 1ဖြစ်ပါတယ်။ scale 1ကအတန်းလေးသုံးတာဖြစ်ပါတယ်။ scale 2ကို scale 1ကိုနောက်တစ်ခေါက်ထပ်ကြည့်ကြရအောင်။ scale 1မိုက်တယ်နော်။scale 2ကိုကျွန်တော်တစ်ချက်ထပ်ကြည့်ကြရအောင် scale 2 effect ကလည်းတော်တော်မှကိုတော်တော်မိုက်တာเนาะတော်တော်မှကိုတော်တော်ကိုမိုက်တာကဲ scale 2 effect လေးနောက်တစ်ချက်ပြန်ကြည့်ကြရအောင်မိုက်ရယ်ကြိုက်ရယ်เนาะ collector နဲ့တူအောင်ကိုလှုပ်ထားပေးတာကဲနောက်ဆုံး ultimate လေးကိုကြည့်ကြရအောင်ကျွန်တော် ultimate နှစ်ကိုခွဲပြီး black hole တွေထွက်လာပြီးတော့ scale effect တွေ facet တွေပြင့်နေရเนาะတောက်လျှောက်ကိုမှလန်းတာ collector နဲ့တူအောင်ကို collector ဆိုတဲ့အတိုင်းပဲကော်လတာဂုံဘုံနဲ့ညီအောင်ကိုလှုပ်ထားပေးတာမိုက်တယ်နော်စကေးဖက်တွေကိုကြည့်လိုက်မိုင်းမမိုက်လန်းမိုက်နော်ခု event ကိုတွားမယ်ဆိုရင်ကျွန်တော်တို့ short ရနေပြီးတော့အမှ grand collection ဆိုပြီးတော့အဲ့ဒါကိုဝင်အဲ့ထဲမှာကျွန်တော်တို့ event ပုံလေးတွေတွေ့မယ်ပါရက် skin လေးတွေကတော့ကော်လတာထဲမှာနတန်ကော်လတာစီဘာနာကော်လတာနာတာနာနာကော်လတာဆိုပြီးတော့ပါတယ်specialty elite တွေပြီးရင် basic ဥစ္စာမှာလည်း basic skin တွေပါတယ်ပြီးရင် super price တွေပါတယ် collector skin တွေဖောက်မယ်ဆိုရင် diamond 6600အများဆုံးကုန်ပြီးတော့အနည်းဆုံးကတော့3300ကုန်မယ်နောက်မှာတော့ elite skin လေးနဲ့ကြမ်းထားတဲ့ပွဲလေးတွေကိုကျွန်တော်ကြည့်လိုက်ကြမယ်နော်